ดนาโดนนี่2559นี่ก็จะตะกริ2559คนนี่โทเรลาจัง10เย2014คนนี่ฟีบรารีละ9เยยางกุนไดเดตาจีตามวยมิ้วเนจากวัตติยักกั่วธรรมสังฏาลันธรรมมันตะอတွင်၌တာဝေမြို့နယ်ချာကွက်တိရက်ကွက်ဓမ္မစင်တာလန်းညညစရဆွမ်းလောင်အသိဤ21ချိန်မြောက်ဓမ္မပူဇာအထုတရားပွဲ၌ဟောကြားအပ်သောလောကသားတို့အတွက်မြတ်ဗုဒ္ဓဤကြိုပမ်းချက်အကြောင်းတရားဒေသနာတော်ဒီနေ့ကြတပတ်တွင်ခန္ဓာကိုရွှေဖုံးတော်သခင်ရှင်တော်မြတ်ဖရာဤမဟာကရုဏာကုန်ကိုအာယုံပြုကာတည်ကျူဖွဲ့ဆိုအပ်သောဝန္ဒနာပနာမအာတိတဂါထာကိုရွတ်စုပူဇော်ခြင်းဖြင့်စတင်ကြရအောင်ယောကပဂောတိဟိပိအပမေယံကာလံကရွန်တော်အတိဒုက္ခရာဏိခေရံကတောလောကဟိတယာနာထောနမောမာကရုဏိကတတတယောနာထောဝိနိယမြာစွာတတဝါဤချမ်းသာစီပွားလူလာတောင်းတဂုံပေါင်းခါသဖြင့်နာထမြညာခြင်းရှင်တော်မြတ်ဖရာသည်ကပ္ပဂောတိဟိပိဂရေကဘာအေအတွက်အသင်္ချာတို့ဖြင့်တော်လဲအဘယ်မယံရေအတွက်တိုင်းတာဖော်ပြခြင်းဟာမစွမ်းနိုင်ပါသောကာလံလေးအသင်္ချေသိနေကဘာရှိကြသောကာလပတ်လုံးလောကဤတယသတ္တလောကဤအကျိုးစီးပွားအလုံးငါအတိဒုက္ခရာနိဥ္စာအသက်ချင်းလဲအင်းငါမေတ္တာကြည်မာသမိတာနှင့်တထာဇနီဆွန်ញင်းကြီးဟုခြေတိထဝေငါသွဲအစုအလုံးခဲရင်တော်မူတော်ကိုကရွန်တော်ဘုရားဖြစ်ရန်ဤတန်ကျုပ်ကိုအာထုတော်မူရသည်ဖြစ်ပြီးခေရန်လက်ချင်းမျက်လုံးအသက်ဆုံးလျက်နှလုံးစေဝံကိုရောဤပင်မှညင်းသူကတော်ဘဝတဏ္ဏချိန်ဖတ်များစွာရောက်တော်မူခဲ့ရရှာလေပြီးမဟာကရုဏိကတ္တတ္တဝါများရင်ဝေတကဲ့သို့တဏှာချစ်ခင်မဟာကရုဏာရှင်ဖြစ်တော်မူသောတသနာတသဝိနည်းများစွာတတ္တဝါဤချမ်းသာစီးပွားလူလာတောင်းတဂုံပေါင်းခါသဖြင့်နာထမြညာထူရှင်တော်မြတ်ဖရာအားနမောယုတိပြောင်းပြော့မှန်ကိုလျော၍ကရောယုကျိုးရှိခိုးခြင်းသည်အထုဘေဝတုစင်စစ်မသွေဖြစ်ပါစေတည်းသာလောကသားတို့အတွက်မြတ်ဗုဒ္ဓဤကျိုးပန်းချက်အပိုင်39မြတ်စွာဘုရားလက်ထက်တော်ခါကလာတို့ကလောကမှာလူနေမှုစနစ်အခြေအနေအရမှားယွင်းတဲ့လူနေမှုစနစ်တွေအတွေ့အခေါ်တွေအယူဆတွေကိုမြတ်စွာဘုရားသခင်ကိုရောမြတ်ဟာမင်္ဂန်တဲ့လမ်းကြောင်းပေါ်ရောက်အောင်ပြုပြင်ပြီးတော့လောကအကျိုးဆောင်ရွက်တော်မူခဲ့တာဘယ်ခေတ်ဘယ်ခါမှာပဲဖြစ်ဖြစ်အမှန်တရားဆိုတာရှိနေတာပဲဖြစ်တယ်သို့တော့ရှိနေတဲ့အမှန်တရားကိုမျက်ကွယ်ပြုပြီးတော့မမှန်ကန်တဲ့လမ်းကြောင်းပေါ်ကိုတင်ပေးတဲ့လောကမှာလူတစုဆိုတာလည်းရှိနေတတ်တယ်ပေါ့မမှန်ကန်တဲ့အတွေးအခေါ်တွေနဲ့မမှန်ကန်တဲ့လမ်းကြောင်းပေါ်ကိုလောကလူသားတွေကိုရှောက်လန်းစေတဲ့အတွေးအမြင်အယူဆတွေအမှန်တရားကနေသွေဖီးနေတာဖြစ်သောကြောင့်ရသဗျာကထိုမမှန်ကန်တဲ့လမ်းကြောင်းဆုတ်ပိတ်ပြီးတော့မှန်ကန်တဲ့လမ်းကြောင်းကိုပြုပြင်ဆောင်ရွက်ပေးတာဟာလေလောကသားတွေအတွက်အကျိုးပြုမှုတစ်ခုပဲဖြစ်တယ်
Yasab yakika luni musanine, diganiki luni musanine, madu ubo. Amanda yasura jaro, beke, bekama, webshipshi, do do we. Todo luni musanine, webya chana mugu, jambu bido. Mamangane luni musanine, titwembi, logaji lama bu, yawdwa a, losang huri yaro, diganiki maleve si nida. Mamangane, Usamuri, Mamangane, Lanjani Bogu, Yashia, Logaye, Adui, Mini, Maywe, Ah, Pusam Pini, Dahara, Kitaima, Vesidebo, Eragu, Yasab Yaga, Mimi, Yamau Kema, Jun Duini, Yare, Mamangane, Ayusa, Adui Koriu, Pesha Biro, Mangane, Lanjamogu, Tim Bide, Sura. Puram Yaswaye, Soma Oadariu, Didi Chaja, Lina Tabi, Lichim, Chishume Solution, Tenin Shasha, Dwee Nine Upset. Puram Yaswa, Puno Muse, Kagalarunga, Enian Nangaye, Luni Musanea, Akum Yama Lumuri, yet Luni Musanine, along Gwebya Chanar. သူတို့ခေတ်ကစဆိုတာကိုအခြေခံပြီးတော့မြင့်မြတ်တဲ့ဇာတ်ကမွေးဖွားလာတဲ့ပုဂ္ဂိုလ်ဟာအမြဲတမ်းထာဝရမြင့်မြတ်တဲ့အဆင့်ကိုရပြီးတော့နေကြတဲ့အမျိုးဇာတ်ကမွေးလာတဲ့ပုဂ္ဂိုလ်ဒီတသက်တာနေကြတဲ့အနေအထားမျိုးကိုသာလည်းရရှိနိုင်သူတို့အတွက်နေကြတဲ့ပုဂ္ဂိုလ်တွေဟာ မြင့်မြတ်တဲ့အဆင့်ကိုရောက်ဖို့ဆိုတာဘယ်လိုမှမဖြစ်နိုင်ဘူး Amira outdone outdamave near a sure. Tisanico, Padurega, Council Miro, T train, Chapman, need the Lelo solution. Brahmin look at it, Pyamana, Ponarega, Tisanico, Chamapiro, need. Eri Chamatare, then Logaha, Lanyoni, Pyongbiro, Luro Lugon Pipoya, Madame Kayendo. လူတော်လူကောင်းဖြစ်ချင်းလို့လည်းမရဘူးမကောင်းတဲ့မျိုးရိုးကမွေးလာတဲ့ပုဂ္ဂိုလ်ဒီတသက်တာဘယ်တော့မှလူတော်လူကောင်းလူရဝင်တဲ့ပုဂ္ဂိုလ်မဖြစ်တော့ဘူးအေးဇာမြင့်ကမွေးလာတဲ့ပုဂ္ဂိုလ်တွေကြတော့လုတ်ချင်တာတွေလုတ်သူတို့ကြတော့အမြဲတမ်းအထက်တန်းပဲရနေမှာအဲ့ဒီအခြေအနေမျိုးဆိုတာကောင်းတဲ့အနေအထားမဟုတ်ဘူးလောကကြီးကိုစောက်ထိုးမှုမျိုးဖြစ်အောင်လုပ်နေတဲ့အနေအထားများတာဖြစ်တယ် အမှန်တရားကိုမျက်ကွယ်ပြုပြီးတော့လုံနေတာဖြစ်တယ်အမှန်တရားဆိုတာဘယ်ခေတ်ဘယ်ခါပဲဖြစ်ဖြစ်အထင်ရှားရှိနေတယ်အဲ့ဒီအမှန်တရားကိုမြတ်စွာဘုရားကရှင်းလင်းဟောကြားဆုံးမခဲ့တာဖြစ်တယ်အိန္ဒိယနိုင်ငံမှာပြမနာတွေကသူတို့လိုချင်တဲ့ပုံစံကြအောင်လူနေမှုစနစ်ကြီးကိုသူတို့ကသာအမြဲတမ်းအထက်စီးရနေအောင် စီမင်းစီကန်းတွေဆွဲပြီးတော့ထားကြတယ်သူတို့ပဲအမြဲတမ်းအထက်တန်းကိုရောက်နေတယ်ကြံတဲ့ပုဂ္ဂိုလ်တွေခေါင်းမဖော်နိုင်အောင်အမြဲတမ်းအောက်တန်းနောက်တန်းရနေအောင်ရောက်နေအောင်စီမံရေးဆွဲထားတဲ့စီမင်းစီကန်းတွေဓလေ့ထုံတန်းဆင်လာနေတဲ့ဒီလိုသွားဖို့ကြိုးစားတယ်အဲ့ဒီသွားဖို့ကြိုးစားတဲ့ကိစ္စကိုမြတ်စွာဘုရားဟာလောကသားတွေရဲ့အကျိုးစီးပွားအတွက် ဒီလိုမမမကန်လို့ရတယ်ရှင်လင်းဖော်ပြပြီးတော့မင်္ဂန်နဲ့လမ်းကြောင်းမို့ပို့တင်ပေးခဲ့တယ်ဒါဟာလောကသားတို့အတွက်မြတ်ဗုဒ္ဓရဲ့ကျိုးပန်းချက်ဖြစ်တယ်အေးမင်္ဂန်နဲ့လမ်းကြောင်းဆိုတာလူနေမှုစနစ်မှာလည်းပဲအမှန်တရားကိုအခြေခံတဲ့လူနေမှုစနစ်ဖြစ်ရမယ်တန်တရားဝုကလူကင်းမှုကျင့်ကြံကြိုးကိုအားထုတ်တယ်ဆိုတဲ့နေရာမှာလည်းပဲမင်္ဂန်နဲ့အကျင့်တရားနဲ့တကယ်စစ်မှန်တဲ့
lulamugu. Tanya oga lulamu surau. Yasi sena ini nila mepsiam. Erlu mahuene, aduine, atene, lautare, tamatare, yariha, takuma, manga mubishi usura. Yasabiaga, tiri jaja, portobiro, loga dari, chubuga, chede. Ubama biawame solosi, inia nangama, sacrifice lo kore, jipuzo musenijia. Yasavia letter here on Shintani. Jipuzo sore, jipuzo musore poema. Darwari ye the bomb yaso. Pasan dana in dana in the law. Mizo yazari, osa siwa chanare boguria. Darwa bomb yam yazo ye ateku, tapsha biro. Mimiru gonza yegu, juba atode and in it. Sacrifice lo corre, jipuzo musani jigu, teaching eja. Eri teacher na baduri teacher na ron so yin pyamanari be teacher nya da oh turu ni ne ga ro shin pu so bwa de bwa ko chin ba lai ya bi so yin a chu myat de a mya yi ya a chu myat de ya lu ri lan chang lwe aw di lo lout da myat sa bya let the thi aw da ri ga si ni dong me paw tot do le myat sa bya ga တက်ရှိတတဝါတွေကိုတက်ဖြတ်ပြီးတော့တက်ရှိတတဝါတွေကိုတက်ဖြတ်ပြီးတော့ရစ်ပူဇော်တဲ့ပူဇော်မှုရှုတ်ချပြီးတော့အစစ်မှန်မဟုတ်တဲ့ကောင်းကျိုးချမ်းသာမရနိုင်တဲ့လောရကြီးတစ်ခုလုံးကိုရသော်ဘုရားကရှင်းလင်းပြီးတော့ပယ်ဖြတ်ဖို့ကြိုးစားအားထုတ်ခဲ့တယ်ဆိုတာမတမ်းမထင်ရှားတယ်ပေါ့အားလုံးကြားဖို့ရလိမ့်မယ်ကောသလမင်းကြီးဟာ ခရောက်ခဲ့ရတဲ့အိမ်မက်တွေတစ်ဆက်နဲ့၆ချက်မက်တယ်ဆိုတာအိမ်မက်တွေရှောက်မက်တယ်မက်ထားတဲ့အခါကျတော့ဒီပြမနာတွေပဲဘုရင်ကြီးကအိမ်မက်တွေမျိုးစုံတာမက်ထားဘုရင်ရဲ့အကြံပေးပုံနာတွေရောက်လာတဲ့အခါအိမ်မက်အကြောင်းပြောပြပြောပြတဲ့အခါကျတော့ဘုရင်ကြီးကိုစိုးရိမ်စိတ်ဝင်အောင်ဘာဖြစ်လဲမင်းကြီးရဲ့အသက်အန္တရာယ်ရာထူးအာနာရဲ့အန္တရာယ် season ye andere season ye andere andere ri myin ne di aimet ye a jo ni ne myin myin ji atet le thi kai nai ne season osa re le thi kai nai ne ya du thanan dara taung thi kai pyesi nai ne lo so ro myin ji ya chaut tha paw te ya ma le chaut de ya du cha ma le chaut de season ni pyesi taw ma le chaut de Eraha Duroye Chaulamu Tatepit. Eralu Vienjiga Dilu Chini Miu Kuzalu Yamalalu Mire Kaja. Dura Kuzalu Yanaine Ta Duroye Pong Wendwavi. Dru Sentare Tong Yao Tepe Yenji Yao Dwa. Kuzalu Yavare Paluam Tapa Tateka Lusuri. Jijigu Puzoyame. Jipuzo biro, nadigo puzo pata lailoshi, timagaune, emesuga, a chubi me yari, gono handa nine, yeriachi kaina poli, dilusura, yeriachi ra yuchi ra mohu, tabata deka sura, jiku puzo ab, tabata deka yesura, bao biora rose, seka deya, tuga deya, noaga deya, No, alun daya reji be kono. Di sana lu down badi re lu daya. Alun tapi lo di tuiri ne senangku puso ya me. Erlu puso lo si semeni ye emesu acupi me anita ha. Jadi aci dua vali me. Di lo shado. Biennya kau biu lagi bi. ကောသလမင်းကြီးကခွင့်ပြုလိုက်တယ်အဲ့ဒီလိုပုံစံနေနဲ့လူလောကကြီးကိုလွဲမအောင်သူတို့ဟာလှုပ်ဆောင်နေကြတာဖြစ်တယ်ဘုရင်ကြီးကခွင့်ပြုလိုက်တဲ့အခါကျတော့မှမာလိကမိဖုရားကပညာရှိတယ်ဒီပုံနာတွေမေးပြီးတော့အဖြေထုတ်တာမကောင်းဘူး
ยัสสาวิยาเจ้าหนอมาสิเดพะย่ะกูเมี่ยวถ่าปุ๊กก้านเลยรู้สุบิพะย่ะสิเมี่ยได้คาจ้ะทีไอ้แม่เยอจูหาพะยะมินี่เยเล่แท้มาบ่ามาเพ็ดล่ะมาบ่ฮู้นาวอนาคตลูตาฤจုံด้วยอ่ะแม่อฉีนี่ฤกูพอป่ะราดาဖြစ်တယ်ရှင်မင်းကြီးတွေ့ဘာအနေရမဖြစ်ဘူးလို့မြတ်စွာဘုရားကမိန်ကြတဲ့အခါမှာစိတ်သက်တာရရပြီးတော့ရစ်ပွဲကြီးအစီစဉ်နေအားလုံးဖြတ်လိုက်တဲ့အခါမှာ စိတ်တရားတိုးတရားနွားတရားလူတရားဒါတွေဟာတေဘေးကနေလွတ်သွားကြတာเนาะအိန္ဒိယနိုင်ငံရဲ့လူနေမှုစနစ်မြတ်စွာဘုရားရဲ့လက်ထက်ကလူနေမှုစနစ်တွေဟာဒီလိုဖြစ်နေတာအဲဒီလိုလူနေမှုစနစ်တွေကိုလွှဲမှားအောင်လွှဲမှားတဲ့လမ်းကိုပို့ပြီးတော့နေတာအဲ့ဒါကိုမြတ်စွာဘုရားဟာလောကသားတို့အတွက်ကျူပန်းအားထုတ်တော်မူခဲ့ တရားဝါရီကိုကဲတင်ခဲ့တယ်လမ်းမနေတာတွေအာဟုသူဖြစ်မာတွေကိုကဲတင်ခဲ့တယ်ဆင်းရဲဒုက္ခတွေကကဲတင်ခဲ့တယ်မျက်မှောက်ခင့်မှာတကယ်သူတော်ကောင်းတွေဟာလွဲမှားပြီးတော့ဒုက္ခရောက်မဲ့အများဒုက္ခရောက်မဲ့အလုမျိုးဘယ်တော့မှမရောက်စေဘူးကဲတင်ခဲ့တာဖြစ်တယ်အခုလည်းပဲဒီဗေမနတွေက ရသော်ဗျာလက်ထက်တော့အခါကာလမှာသူတို့လူနေမှုစနစ်တစ်ခုကိုသူတို့အသာစီးရအောင်ဆိုပြီးတော့စီမင်းစည်းကမ်းတွေဆွဲပြီးတော့လူတွေကြားထဲမှာအများလိုက်တာကိုဆိုပြီးတော့လှုပ်တာเนาะသူတို့လှုပ်ထားတဲ့အလုပ်တွေဟာတကယ်တော့အမှန်တရားပေါ်မှာအခြေခံတာမဟုတ်ဘူးသူတို့ဗြဟ္မဏမျိုးတွေ အကျိုးစီးပွားတစ်ခုတည်းကိုကြည့်ပြီးတော့လုပ်ဘယ်ခေတ်မှာပဲဖြစ်ဖြစ်ကိုယ့်ရဲ့အကျိုးစီးပွားတစ်ခုတည်းကိုကြည့်ပြီးလုပ်မယ်ဆိုရင်လူအများစုကဒုက္ခရောက်တာပဲသူတို့လူတစုအတွက်သာလဲကောင်းကျိုးချမ်းသာရပြီးတော့လူအများဟာဆင်းရဲဒုက္ခရောက်သွားတယ်အခုဒီတုတ်တန်တစ်ခုကိုကြည့်ဘယ်လိုလှုပ်ခဲ့ကြလဲမြတ်စွာဘုရားကဘယ်လိုလမ်းမှန်ဖြောင့်ပေးခဲ့တယ်ဆိုတာကို ဒီတုတ်တံမှာထင်ရှားမှာဖြစ်တယ်။ဧတုကာရီတုတ်တံလို့အဲဒီဗြဟ္မဏရဲ့နာမည်နဲ့တုတ်တံရဲ့နာမည်ကိုလည်းပေးထားတာဖြစ်တယ်။ဧတုကာရီတုတ်တံလို့ဆိုတာမြတ်စွာဘုရားသခင်ကိုရောမြတ်တာဝတိမြို့စေရွန်ကျောင်းမှာသတင်းသုံးနေတဲ့အချိန်မှာဧတုကာရီလို့ခေါ်တဲ့ဗြဟ္မဏတွေတဲကပညာတတ်ပြီးတော့ နာမည်ကြီးတဲ့ဗြဟ္မဏတဦးဟာမြတ်စွာဘုရားစီလာရောက်ပြီးတော့ဖူးတွေ့တယ်တကယ်တော့နာမည်ကြီးတဲ့ပုဂ္ဂိုလ်တဦးကိုသွားရောက်တွေ့ဆုံတဲ့သဘောမျှတာဖြစ်တယ်ပေါ့တွေ့ဆုံပြီးတော့သူကမေးခွန်းမေးတယ်ဘာတွေမေးတုံဆိုလို့ရှိရင်သူတို့ဗြဟ္မဏအတိုင်းဝိုင်းကချမှတ်ထားတဲ့စီမင်းစီကံ လူနေမှုစနစ်နဲ့ပတ်သက်တဲ့သတ်မှတ်ထားတဲ့စီကံချက်တွေသူတို့ရေးဆွဲထားတဲ့ဥပဒေတွေပေါ့လူတွေအားလုံးလိုက်နာဖို့ဆိုပြီးတော့သူတို့တင်ပြထားတဲ့အချက်နှစ်ချက်ကိုမြတ်စွာဘုရားကိုမေးလျှောက်တယ်မေးပြီးတော့ဒီအချက်တွေနဲ့ပတ်သက်ပြီးတော့မြတ်စွာဘုရားဘယ်လိုသဘောရသလဲဆိုတာကိုလာမေးတာအဲဒီမှာပထမအချက်ကတော့ဘာလို့ဆိုရင် သူတို့တတ်မှတ်ပြီးတော့ဖော်ပြထားတဲ့အချက်တစ်ချက်ကတော့အလုတ်ကျွေးပြုစုမှုဆိုတဲ့ဟာကိုလေးမျိုးခွဲခြားပြီးတော့ပြတယ်အလုတ်ကျွေးပြုရမယ်ခုခေတ်တော်ပြောကြတယ်ပြည်သူလူထုကိုလုတ်ကျွေးပြုရမယ်လို့တိုင်းပြည်ကိုလုတ်ကျွေးပြုရမယ်လို့ဒီလိုပြောတာအဲ့ဗြဟ္မဏတွေကချမှတ်ထားတဲ့အလုတ်ကျွေးပြုရမှာဆိုတာလေးမျိုးရှိတယ်အဲ့ဒါကိုထင်ရှားအောင် အိန္ဒိယနိုင်ငံရဲ့သမိုင်းကြောင်းလေးကိုနည်းနည်းပြန်ကြည့်လူနေမှုစနစ်မှာသူတို့လူရန်စားလေးရက်ခွဲခြားထားတယ်အိန္ဒိယနိုင်ငံနံပါတ်၁ကဗြဟ္မဏလူရန်စားနံပါတ်၂ကခတ္တိယလူရန်စားနံပါတ်၃ကဝိတ္တလူရန်စားနဲ့နံပါတ်၄ကတုဋ္ဌလူရန်စားလို့ဒါသူတို့သတ်မှတ်ထားတဲ့အစဉ်ဗြဟ္မဏဆိုတဲ့လူရန်စားဟာဘယ်လိုလူမျိုးလဲလို့ဆိုရင် အမေကလည်းဗြဟ္မဏအဖေကလည်းဗြဟ္မဏမျိုးဆက်89တိုင်အောင်
မျိုးမရောပဲနဲ့ဗြဟ္မဏမျိုးကသာပေါက်ဖွားလာပြီးတော့မျိုးယူတတ်တဲ့ပုဂ္ဂိုလ်ဖြစ်ရပြီးတဲ့အခါမှာဝိရာဇန်းတွေကိုတစ်ဖက်ကမ်းရောက်အောင်တတ်တဲ့ပညာဓာတ်ပုဂ္ဂိုလ်ဖြစ်ရမယ်ဆိုဒီအချက်နှစ်ချက်ဗြဟ္မဏလို့သတ်မှတ်တယ်ပေါ့အဲ့ဒီဗြဟ္မဏမျိုးယူကလာတဲ့ပုဂ္ဂိုလ်တွေအားလုံးဟာထက်တန်းမှရှိတယ်သတ်မှတ်တာအဲ့ဒီနောက်မှာတော့သူတို့ဆိုရင်ခတ္တိယဆိုတဲ့မျိုးယူခတ္တိယဆိုတာလက်နဲ့ဆွဲကင်ပြီးတော့တိုင်းပြည်ကိုကာကွယ်ရတဲ့ပုဂ္ဂိုလ်မင်းမျိုးမင်းနွယ်တွေပေါ့အဲ့ဒီခတ္တိယမျိုးတွေကလူရန်စာတစ်ခုနောက်တစ်ခါကုံသေးပွဲစားတောင်သူလယ်လုတ်အဲ့ဒါလို့စီးပွားရေးလုတ်ပြီးတော့တိုင်းပြည်ဗန္ဓာရေးရှာကြံတဲ့ပုဂ္ဂိုလ်တွေကိုဝိတ္တလို့ခေါ်တယ်အဲ့ဒီပုဂ္ဂိုလ်တွေကလူရန်စာတစ်ခုနောက်အဲ့ဒါလို့လုံးနိုင်ကြိုင်နိုင်သွားမရှိဘူးအများရဲ့ဝေယဝိဆာကိုဆောင်ရွက်ပြီးအများမလုံးနိုင်တဲ့အလုပ်တွေလုပ်ရတဲ့ဆင်းရဲသားတွေအုပ်စုကတစ်ခုလို့အဆင့်ကတစ်ခုလို့ဆိုပြီးအိန္ဒိယနိုင်ငံမှာလူအဆင့်တန်းကို၄မျိုးခွဲထားတယ်ဗြဟ္မဏရယ်ခတ္တိယရယ်ဝိတ္တရယ်သုဒ္ဓရယ်လို့အဲ့ဒီမှာကောရမဗုဒ္ဓရဲ့လက်ထက်မှာတော့ခတ္တိယကနံပါတ်1ဗြဟ္မဏကနံပါတ်2ဝိတ္တကနံပါတ်3သုဒ္ဓကနံပါတ်4အဲ့ဒါလို့လူရန်စာ4ရက်ခွဲခြားသတ်မှတ်ထားတာ ਨੇ ပတ်သက်ပြီးတော့ဗြဟ္မဏတွေကအလုတ်ကျွေးပြုတ်မှုဆိုတာကို4မျိုးခွဲခြားပြထားတယ်ဗြဟ္မဏအပိုင်းဝိုင်းမှာသူတို့လူလောကကြီးတစ်ခုလုံးလိုက်နာဖို့ဆိုပြီးတော့အလုတ်ကျွေးပြုတ်မှု ਨੇ ပတ်သက်ပြီးတော့ခွဲခြားပြီးတော့ရေးဆွဲထားတယ်သူတို့ရဲ့လူနေမှုစနစ်တစ်ခုမြတ်စွာဘုရားကိုရှောက်တယ်ဗြဟ္မဏတွေကအလုတ်ကျွေးပြုတ်မှု၄မျိုးခွဲခြားပါတယ်တဲ့အဲ့ဒီအလုတ်ကျွေးပြုတ်မှုဆိုတာဗြဟ္မဏကိုအလုတ်ကျွေးပြုတ်ခြင်းခတ္တိယကိုအလုတ်ကျွေးပြုတ်ခြင်းဝိတ္တကိုအလုတ်ကျွေးပြုတ်ခြင်းသုဒ္ဓကိုအလုတ်ကျွေးပြုတ်ခြင်းလို့အလုတ်ကျွေးပြုတ်မှုဟာလူရန်စားအလိုက်လေးမျိုးခွဲခြားပြီးတော့သတ်မှတ်တာစီကံဥတွေဆွဲလိုက်တယ်ဘယ်လိုဆွဲတုံဆွဲဗြဟ္မဏကိုတဲ့ဗြဟ္မဏတယောက်ကအလုတ်ကျွေးပြုနိုင်တယ်ခတ္တိယကအလုတ်ကျွေးပြုနိုင်တယ်ဝိတ္တကအလုတ်ကျွေးပြုနိုင်တယ်သုဒ္ဓကအလုတ်ကျွေးပြုနိုင်တယ်ဟောကြည့်သူတို့ကအပေါ်စည်းယူထားတာနော်ဗြဟ္မဏကိုနော်ဗြဟ္မဏကိုသူနဲ့အလားတူတဲ့ဗြဟ္မဏကအလုတ်ကျွေးပြုနိုင်တယ်ခတ္တိယကအလုတ်ကျွေးပြုနိုင်တယ်ဝိတ္တကအလုတ်ကျွေးပြုနိုင်တယ်သုဒ္ဓကအလုတ်ကျွေးပြုနိုင်တယ်ဒါအမြင့်ဆုံးသူကနောက်တစ်ခါသူ့ရဲ့တဆင့်နှိမ့်နဲ့ခတ္တိယလို့သတ်မှတ်ပြီးခတ္တိယကိုခတ္တိယကအလုတ်ကျွေးပြုနိုင်တယ်ဝိတ္တကအလုတ်ကျွေးပြုနိုင်တယ်သုဒ္ဓကအလုတ်ကျွေးပြုနိုင်တယ်ဆိုတော့ဗြဟ္မဏတွေကခတ္တိယကိုတောင်အလုတ်ကျွေးမပြုဘူးဆိုတဲ့အဓိပ္ပာယ်ရသွားတယ်နော်သူတို့ကဘသူကဘုံမအလုတ်ကျွေးမပြုတ်ဘူးသူတို့အလုတ်ကျွေးပြုတ်နိုင်တာဗြဟ္မဏဗြဟ္မဏချင်းမဲ့အလုတ်ကျွေးပြုတ်လို့ရဟောဒီလိုဆိုလို့တာအဲ့ဒီဗြဟ္မဏကိုတော့ဒီအဆင့်၄ဆင့်လူရန်စား၄ရက်စလုံးကအလုတ်ကျွေးပြုတ်ရမယ်ခတ္တိယကြတော့ခတ္တိယသူတို့အဆင့်တူကအလုတ်ကျွေးပြုတ်နိုင်တယ်ဝိတ္တကအလုတ်ကျွေးပြုတ်နိုင်တယ်သုဒ္ဓကအလုတ်ကျွေးပြုတ်နိုင်တယ်ဗြဟ္မဏကတော့သူ့ရဲ့အောက်တဆင့်နှိမ့်လို့အလုတ်ကျွေးမပြုတ်ဘူးဟုတ်တယ်ဟောဒါသူတို့သတ်မှတ်ထားတဲ့လူနေမှုစနစ်မှာလှုပ်ကြွေးပြုတ်မှုနဲ့ပတ်သက်ပြီးတော့သူတို့ခွဲထားတခါဝိတ္တဆိုတဲ့ကုံဒီလယ်လှုပ်တောင်ယာခုတ်တဲ့ပုဂ္ဂိုလ်တွေအတွက်ရောင်းဝယ်လှုပ်ပြီးအသက်မွေးတဲ့ပုဂ္ဂိုလ်တွေကိုတော့ဝိတ္တကအလှုပ်ကြွေးပြုတ်နိုင်တယ်သုဒ္ဓကအလှုပ်ကြွေးပြုတ်နိုင်တယ်ဟောဒီလိုလားတခါနောက်ဆုံးအညံဆုံးသုဒ္ဓကိုအလှုပ်ကြွေးပြုတ်ဖို့ဆိုရင်သုဒ္ဓကသာအလှုပ်ကြွေးပြုတ်နိုင်တယ်သူတို့ရဲ့အဆင့်မြင့်တာတွေကအလှုပ်ကြွေးမပြုတ်ဘူးဒါကလူနေမှုစနစ်မှာဒီအလုတ်ကျွေးပြုတ်မှုနဲ့ပတ်သက်ပြီးတော့သူတို့ဆွဲထားတဲ့ဥပဒေပဲတာအဲ့တော့သူတို့ကအသာစီးယူထားတယ်လူတွေထဲမှာအသာစီးယူထားတယ်သူကထိတ်ကနေယူထားအဲ့ဒီလိုဗြဟ္မဏတွေကလုတ်ကျွေးအလုတ်ကျွေးပြုတ်မှု၄မျိုးကိုခွဲခြားပြီးတော့သတ်မှတ်ထားပါတယ်တဲ့ဒီကိစ္စနဲ့ပတ်သက်ပြီးရှင်ဂေါတမဘာပြောခြင်းလဲဘယ်လိုယူဆပါသလဲလို့မြတ်စွာဘုရားကိုမေးတာမေးတဲ့အခါကျတော့မြတ်စွာဘုရားကသူ့ပြန်မေးတယ်
ဖြမနာရိရဲ့လောက်ရဟာဘာနဲ့တူတော့လို့ဆိုလို့ရှိရင်တဲ့သူကဒီလှဲတွေလှဲပေါင်းများစွာနဲ့ကုံရောင်းကုံဝဲသွားတဲ့လှဲအုပ်ကြီးနော်လှဲအုပ်ကြီးမှာဒီလှဲတွေနဲ့အယောင်းဝဲသွားတဲ့လူတွေကိုတတ်ထလို့ခေါ်တယ်အဲ့ဒီတတ်ထဆိုတဲ့လှဲအုပ်ကြီးနဲ့အယောင်းဝဲသွားတဲ့နေရာမှာနွားတကောင်သေးပြီဆိုလို့ရှိရင်မတော်တဆနွားတကောင်ဟာခီးသွားရင်သေးတယ်ဆိုလို့ရှိရင်သူတို့လိုက်နိုင်ရတဲ့ထုံးစံတစ်ခုကဘာလို့ဆိုအဲ့ဒီနွားတွေကိုဖြတ်ပြီးတော့အမဲသားဖော်တယ်အမဲဖော်ပြီးတော့အားလုံးကုံသေးတွေကိုလိုက်ပြီးတော့အမဲသားလည်းယူရမယ်တံပိုးလည်းပေးရမယ်မစားတဲ့လူလည်းယူရမှာပဲစားခြင်းစားမစားခြင်းနေဝဲကိုဝဲရအမဲသားလဲစားရမယ်ပတ်စံလဲပေးရမယ်ဆွရောင်းတာဆွရောင်းတာသဘောကတော့အဲ့ဒီသေသွားတဲ့နွားအတွက်တံပိုးရဖို့ရအတွက်ဒီကုံရောင်းကုံဝဲလုတ်တဲ့လူတွေအားလုံးဟာစားခြင်းသည်ဖြစ်စေမစားခြင်းသည်ဖြစ်စေအမဲသားယူခြင်းသည်ဖြစ်စေမယူခြင်းသည်ဖြစ်စေယူလဲယူပတ်စံလဲပေးဒါသူတို့ရဲ့ကုံတွေရဲ့လိုက်နာမှုတထဓမ္မလို့ဆိုရဲသူတို့ဥပဒေတစ်ခုပဲအဲ့ဒါ။ဘာဖြစ်လို့တော့ဆိုဒီနွားရဲ့တံမိုးပြန်ရအောင်လုပ်တာ။အဲ့ဒါလိုပဲတဲ့မင်းတို့ဗြမဏတွေကလည်းချစ်လောကကြီးကဒီလိုအလုတ်ကျွေးပြုမှုကိုခွဲခြားတတ်မှတ်ဖို့မင်းတို့ကဘယ်သူကဆန္ဒပြုထားလို့လဲတဲ့။သူတို့ကြိုက်တဲ့ပုံစံနဲ့ရေးဆွဲပြီးတော့ဆန္ဒပြုတာဟာခဏကအမဲသားကိုဆွရောင်းပြီးတော့ပတ်စံတောင်းတာနဲ့မတူဘူးလားတဲ့မြတ်စွာဘုရားထောက်ပြအမဲသားကိုဆွရောင်းပြီးတော့ပတ်စံတောင်းတာနဲ့တူးနေတယ်တဲ့အဲ့တော့ပုံနာတွေမှာဒီပြမနာတွေမှာအခုလိုလှုပ်ကြွေးပြမှုနဲ့ပတ်သက်ပြီးတော့ဒီလိုသတ်မှတ်ပိုင်ခွင့်သူတို့ဘယ်သူကမှခွင့်ပြုထားတာမဟုတ်ဘူးတဲ့သူတို့ဖာသည်ဒီဥပဒေကိုရေးဆွဲတာအပေါ်စီးကနေသူတို့အကျိုးတစ်ခုကြည့်ပြီးတော့ရေးဆွဲပြီးတော့လူတွေလိုက်နာဖို့အတွက်ချက်မှတ်တာဒါဟာတရားတဲ့နီလန်းနဲ့လောက်တာမဟုတ်ဘူးတဲ့ရသော်ဗျာတရားတဲ့နီလန်းနဲ့လောက်တာမဟုတ်ဘူးတဲ့အဲ့ဒီမှာရသော်ဗျာအနေနဲ့ကဘာသတ်မှတ်ပြတော့ငါအနေနဲ့ပြောရမယ်ဆိုလို့ရှင်တဲ့အလုတ်ကျွေးပြုတ်တိုက်တယ်အလုတ်ကျွေးမပြုတ်တိုက်ဘူးဆိုတဲ့နေရာမှာလူတိုင်းကိုအလုတ်ကျွေးမပြုတ်တိုက်ဘူးလူတိုင်းကိုအလုတ်ကျွေးပြုတ်တိုက်တယ်အဲ့ဒီအလုတ်ကျွေးပြုတ်တယ်ဆိုတဲ့နေရာမှာဘာကိုအခြေခံလဲဆိုတော့သူတို့ကဇက်ကိုအခြေခံထားတာဗြဟ္မဏဇက်ကိုထိတ်ထန်းထားတာမြတ်စွာဘုရားကအဲ့ဒါကိုအခြေမခံဘူးဗြဟ္မဏပဲဖြစ်ဖြစ်ခတ္တိယပဲဖြစ်ဖြစ်ဝိတ္တပဲဖြစ်ဖြစ်သုဒ္ဓပဲဖြစ်ဖြစ်ဒီလူရန်သားလေးရပုဂ္ဂိုလ်တဦးကိုအလုတ်ကျွေးပြုတ်လို့အကျိုးအမြတ်တွေရမယ်ဆိုလို့ရှိရင်အလုတ်ကျွေးပြုတ်လိုက်တယ်အကျိုးအမြတ်မရဘူးဆုံးရှုံးနေနိုင်မယ်ဆိုရင်ဘသူ့ကိုမှအလုတ်ကျွေးမပြုတ်တင်ဘူးဒီလိုရသော်ဗျာကလူတယောက်ရဲ့ဖြစ်ပေါ်လာမဲ့အကျိုးနဲ့အကျိုးရှိမှုမရှိမှုကိုသာလေအခြေခံပြီးတော့ပြောတာနော်ဗြဟ္မဏပဲဖြစ်ဖြစ်ခတ္တိယပဲဖြစ်ဖြစ်ဝိတ္တပဲဖြစ်ဖြစ်သုဒ္ဓပဲဖြစ်ဖြစ်အလုတ်ကျွေးပြုတ်လို့အလုတ်ကျွေးပြုတ်တဲ့ပုဂ္ဂိုလ်ဟာမြင့်မြတ်တယ်အောက်တန်းကြမသွားဘူးဆိုရင်အလုတ်ကျွေးပြုတ်လိုက်တယ်အေးမမြင့်မြတ်ဘူးအောက်တန်းကြသွားမယ်အကျိုးမြတ်မရှိဘူးဆိုရင်အလုတ်ကျွေးမပြုတ်လိုက်ဘူးလို့ငါဒီလိုဆိုလိုတယ်ဆိုပြီးတော့မြတ်စွာဘုရားကရှင်းပြတယ်အေးဗြမဏဖြစ်ုံနဲ့အလုတ်ကျွေးပြုတ်လိုက်တာမဟုတ်ဘူးတဲ့ခတ္တိယဖြစ်ုံနဲ့လည်းအလုတ်ကျွေးပြုတ်လိုက်တာမဟုတ်ဘူးတဲ့ဝိတ္တသုဒ္ဓဖြစ်ုံနဲ့အလုတ်ကျွေးပြုတ်လိုက်တာမဟုတ်ဘူးတဲ့ကို့ပေါ်မှာအကျိုးအမြတ်ရမှုမရမှုနဲ့ပဲတိုင်းတာရမယ်ဒီနေရာမှာတဲ့ဒီဥစ္စာကုလိနာအမျိုးမြတ်ယုံနဲ့အလုတ်ကျွေးပြုတ်လို့မရဘူးတဲ့တချို့ကငါကအမျိုးမြတ်တယ်မြင့်မြတ်တဲ့အမျိုးကလာတာဒါကြောင့်မို့လို့သူကအလုတ်ကျွေးပြုတ်တိုက်တယ်လို့ဒီလိုယူဆရသော်ဘုရားကအေးမြင့်မြတ်ယုံနဲ့ဒီပုဂ္ဂိုလ်ကိုမြတ်တယ်လို့ပြောလို့မရဘူးတဲ့မြင့်မြတ်တာကိုအကြောင်းပြုပြီးမြတ်တယ်လို့ပြောလို့မရဘူးတခါအစင်းလာတာကိုအကြောင်းပြုပြီးတော့လည်းမြတ်တယ်လို့ပြောလို့မရဘူး
Season Osa, Jewa, Chanara, Jombu Virole, Yade Lubiolum Yahu Yade Sureni Yama Amyum Yatan Elemasaimu Yosin Lara Elemasaimu Season Osa, Jewa, Chanara Elemasaimu Panes Silos, Gojin de Anneva Sine. Ero Mandi Azura, Gojin de Avoma Mutira, Gojin de Amu. Tibugo duha, Gujin de Amakamu, Gujin de Apia Piani, the Pogo solution. Palauhe, a mu miam yap. Tulo yakam miapu. E Gujin de Akaunesu, eh? Palauhe, a mu name, nay. Gujin de Akauna, or Jambu Bido, do a mimia de Pogo Chede. Yes, of Yaye, mimia mu, mimia mu, sura. Lu amusago, chicken beat up my biobu, Luri yet low yak, a council with a chicken beat up, yes of yapio, da a mandaya. Yes of yaye, di so much emasway, Luha lujin to dube, Webya chanara, paro solusi, to roy yet low yap, Lujin to re, todo, kauna loaded lu, magauna loaded lu. Lugong, Luzo, Tamata, Pane Tamayam Rose, Amun Element Tamayavu, Asen Lara, Malara, and Element Tamayavu, Siva Osa, Chana Jewamu, Siva Osa, Mashimunele, CM Wedi Munele, Matamayavu, Tamayamagaro, Take Duroye, Loya, Cochin de Aneda, Tamayamel. Tilum Yasav Yaga, Manganel Lanyamo, Timbira. I gave you Yamana de Yaha. No, Gojin de Agone, Dugo, a low drip you look, a low drip you do ha. A sinny mien lare, Audanjam doabu. No, Gojin de Avega, a semien lare, so low drip I did. Taka low drip you look, Audanja domestry, a low drip I put it. Cadia de Yau. A chadi Yogani, a low drip you look. Mimia lade, dode lade, so low jibu ready. Mamimia fu, so you be a piadore, so low jibu jibu. With that dodarole, tea dime. A low jibu look, cheap one to the moveco, yawde, so low jibu ready. So you be a piadome, so low jibu jibu. Durogaro, a little mofu. Piamana muga, muipala, eh? Alonga, low jibu up. Dilutamata. A council of John Joseph, Makwajavu, Piamana Lumiopi, Pova, Yeti, Piamana Lumiopi, Yadeba, Low Jibu, right there, look. Dugong, where she say, Magana Lu, where she say, Low Jibu, right there, look, to do that matter. Erelu, Mamma Magan, Luria, Cochin de Yago, Paul Epopian, Pippi, Loga Jiha, Lanyon Nivo, Luema Dua, Chamatare, Simeon Sikan, Bonari, Chamade, Uri, Dario. Yes, of ya, no one ever can. Lunemus and Niji de Kulu, Piacidone. Dajamu, yes, of yaga. Eh, Logama. Ludi Udiago, a low trip you look. Cheap one to day, Amesura, Pal Elusway. Tata, Sure, Yonji Mu, cheap one to day, Ame. Tila, Sure, Cojen de Ari, cheap one to day, Ame. Tuta, Sure, Jami and Bodu Dari, cheap one to day, Ame. Saga lo sore, solo nena kamuri, chivato de ame. Pienya lo sore, maniao tire. Adi pienyari, tuba ame. Erilu, tata di la tuda saga, pienya lo sore. Luri yi cheni, tode la vi sore poco guma. A low jibu ride ede. Erari, madode bu, soyo davi sore, a low jibu butai pu. Samye yone, a low jibu butai pu. Yadu ana chi yone, a low jibu butai pu. Season osari, pomya yone, a low jibu butai pu. Taga, yes of yaga, a mande abeka nebido. Loga jigu, manganel lanyamo tempi. Eri biamana, ponaji, pioso jetigu, yes of yaga, no one lemakan. Taga de che, no. Now the car, duga, sabido shouted. Shemiare. To be do Jamanari, Chamatara, Tamatara, the Kushi did. Ludanza Liyama, go by Longansora City.
ကိုယ်အလုတ်ကိုယူသည်လေးစားကိုယ့်ရဲ့ဟိုရင်းပေါ့ချူတီပေါ့ကိုယ်အလုတ်ကိုဘဝဘေးကိုလေးစားရမယ်တသက်လုံးဘဝဘေးအလုတ်ကိုလုံးဝလေးစားရမယ်လို့တတ်မှတ်ပါတယ်တဲ့ဒီပုဂ္ဂိုလ်ပိုင်ဆိုင်တဲ့ဌာနအဖြစ်တတ်မှတ်ပါတယ်လို့မြတ်စွာဘုရားကိုလျှောက်ပြီးတော့ ပဲလို့တတ်မှတ်တုံးဆိုတော့သူကဖြမနာတွေရဲ့ဘဝဘေးလုပ်ငန်းဟာပါတယ်လို့ဆိုရင်ဘိက္ခာစရိယသူတို့လူကျင်တဲ့ပစ္စည်းလှည့်ပြီးတော့တောင်းတယ်နော်ခုခေတ်ဆိုရင်တော့ဘုန်းကြီးတွေသုံးတဲ့သုံးရင်တော့ဆွမ်းခတ်တယ်ပေါ့နော်အရာထဲမှာလှည့်ပြီးတော့သူတို့လူကျင်တာတောင်းလို့ရမပေးမနေရဘူးသူက လက်ပြီးတော့တောင်းတာဘိက္ခာစရိယလို့ဒီလိုတောင်းတာဘိက္ခာစရိယတောင်းခံပြီးတော့လှဲ့လှဲ့မှုအေးလူတွေကဒါတွေကိုပေးကြတယ်ပေးကြတယ်အဲ့တော့ဗြဟ္မဏတွေဟာဘလောက်ချမ်းသာချမ်းသာသူတို့ရဲ့ကိုယ်ပိုင်အလုပ်တစ်ခုကကိုယ်ပိုင်ဥစ္စာတစ်ခုကဘာတော့ဆိုရင်လိုအပ်တဲ့အရာကိုလှဲ့လှဲ့တောင်းခံခြင်းပဲဖြစ်တယ် ဗြဟ္မဏတူအင်းကိုဝင်လာလို့ရှိရင်မပေးပဲမနေရဘူးအကုန်လုံးပေးရအဲ့ဒါလို့ပေးရကမ်းရတာဗြဟ္မဏတွေရဲ့အလုတ်ဟာအဲ့ဒါလို့ဘိက္ခာစရိယလို့ခေါ်တဲ့အလုခံတဲ့အလုတ်ဟာဗြဟ္မဏတွေရဲ့အလုတ်ပဲလို့သူတို့သတ်မှတ်တယ်တခါခတ္တိယတွေရဲ့ဘဝဘေးဥစ္စာဘဝဘေးအလုတ်ဆိုတာဘာတော့ဆိုရင် ခတိယမှန်လို့ရှိရင်လေးကန်ရမယ်လေးအပြစ်တတ်ရမယ်ရှေးတုန်းကတော့တဏ္ဍမဟုတ်ဘူးပေါ့လေးပေါ့ဓနုကလာပါတယ်လေးနဲ့မြားဒီနှစ်ခုကိုကျွမ်းကျင်တတ်ရမယ်သူတို့လုပ်ငန်းကဒါပဲတိုင်းပြည်ကာကွယ်ရမယ်ရန်သူလာလို့ရှိရင်ထိမ့်သိမ်းဆောက်ရှောက်ပေးရမယ်ရန်သူလာရင်အကာအကွယ်လုပ်ရမယ် တိုင်းပြည်လုံးကျောင်းကာကွယ်ရမယ်ဒါခတ္တိယတွေရဲ့ဘဝဘေးသူတို့လုပ်ရမယ်အလုပ်ဟာဒါပဲတခြားအလုပ်မလုပ်ရအောင်နော်လေးပြားဆွဲကင်မှာဒါခတ္တိယတွေရဲ့ခတ္တိယအမျိုးဆက်တွေဟာဒီလုပ်ငန်းကိုထမ်းဆောင်ရမယ်ဒါသူတို့ရဲ့ကိုယ်ပိုင်အလုပ်တခါဝိတ္တဆိုတဲ့ဒီတတ္တိယလူအစဉ်တန်းသမားတွေကြတော့ သူတို့ရဲ့ဘဝဘေးကိုယ်ပိုင်အလုပ်ကဘာလဲလို့ဆိုရင်ကတိခေါ်တဲ့ခါတဲ့လဲထွန်ခြင်းနွားမွေးခြင်းအယောင်းဝယ်လုပ်ခြင်းဒါသူတို့ရဲ့ကိုယ်ပိုင်အလုပ်ပဲအဲ့ဒီအလုပ်ကိုပဲလုပ်ရမယ်ဂျန်တဲ့အလုပ်မလုပ်ရဘူးသူတို့သတ်မှတ်တာနော်နောက်တစ်ခါတုတ်ထတွေရဲ့လုပ်ငန်းကတော့ဘာတော့ဆိုရင်တဆင်နဲ့တဖိုးတဲ့ တဆင်ရှိသည့်အတွက်ကြောင့်ပင်ပန်းမှမြဲရိပ်ရမယ်ကောက်ပင်နေရိပ်ရမယ်သူတို့ရိပ်ရမယ်ထပ်ဘိုးကရိပ်ပီးသားတွေကိုထမ်းယူရမယ်အဲ့ဒါသူတို့ရဲ့ဘဝဘေးအလုပ်ဟာကောက်ရိပ်ခြင်းသို့မဟုတ်မြဲရိပ်ခြင်းနဲ့ထမ်းဘိုးတည်ဆောင်ခြင်းပဲဒါသူတို့လို့အဲ့တော့သူတို့သတ်မှတ်ထားတာတေချာစဉ်းစားကြည့်ဖြမနာတွေကဘဝဘေးတသက်တာပတ်လုံးကိုယ်ပိုင်ကိုယ်လုံးလုံးရမယ်ကိုယ့်ရဲ့ အထီးကတာဝန်တွေကဘာတော့ဆိုလို့ရှိရင်သူတို့ကြတော့ဟောပတ်စံရှိတဲ့လူတွေစီလှဲ့ပြီးတော့တောင်းရင်မပေးမနေရသူတို့ကြတော့တောင်းရုံပဲလောက်တာသူတို့ကနော်လှဲ့အလူခံတဲ့အလုတ်ကသူတို့အလုတ်တယ်ဒါပဲသူတို့ပဲအလူခံခွင့်ရှိတယ်ဂျန်တဲ့လူတွေအလူခံခွင့်မရှိဘူးသူများပစ္စည်းကိုအလွယ်တကူတောင်းတာဒါပြမနာတွေရဲ့အလုတ်တယ်ဟောခတ္တိယတွေကြတော့လေးနဲ့မြားနဲ့ ကာကွယ်ရမယ်အလုပ်ဒါပဲသူတို့လုပ်ရအောင်တောင်းခံဝဲမရှိဘူးသူတို့နောက်တစ်ခါဝိသ္သတွေကြတော့တသက်လုံးဟောလာကုံတယ်လေလို့နွားမွေးဒီအလုပ်ပဲလုပ်ရအောင်ဒါသူတို့ရဲ့ဘဝဘေးအလုပ်တုတ်တာတွေကြတော့ဒဇင်နဲ့တဘိုးဆိုသူတို့ဟာပင်ပန်းမလောက်ကင်စားရတဲ့အလုပ်အဲ့ဒီအလုပ်ပဲလုပ်ရမယ်လို့ဒီလိုဓနာ၄မျိုး ကိုယ်ပိုင်ဘဝဘေးအခြေအနေသတ်မှတ်ထားတွေကိုလည်းပဲဖြမနာတွေကသတ်မှတ်ထားပါတယ်တဲ့ဒီအချက်နဲ့ပတ်သက်ပြီးတော့ရောအရှင်ဂေါတမဘယ်လိုယူဆပါသလဲဆိုမြတ်စွာဘုရား
นี่ว่าอู้เนี่ยเมนูกูที่ดูธนาเลี้ยมอยู่ตั้มมาโพสุบีปุถุกะตบอตุถ่าล่ะเนาะปุถุกะตบอไม่ถูกตรุใจตะโลที่อุบริกะอย่าท่องขันนําโพตรุใจตะโลเยซวยถ่าล่ะตรุกะอตาซีเนี่ยเวเยซวยถ่าล่ะเนาะตรุจ่าတော့อลွယ်ตะกูตรุตองน่ะไปได้จันเนี่ยดูกะบลาหุ้ดตุญญาชาเวสุซ้องถ่าได้ปิสิเอ็นชิลาวีตองเองไปไม่ไปรู้ไม่อยาก သူများရှာဝေထားတဲ့ပစ္စည်းကိုအလဲအလွယ်တကူရှာယူဖို့အတွက်သူတို့ကြတော့ဘဝဘေးကအရဟတဲ့တော့တာဂျန်နေပုဂ္ဂိုလ်တွေကြတော့ပင်ပမန်လောဝမဲ့အလုပ်တွေကိုပေးတာအဲ့ဒါလို့ဗျမနာတွေဟာလူနေမှုစနစ်တွေကိုခပြောင်းခပြန်ဖြစ်အောင်သူတို့ကတတ်မှတ်ပြီးသူတို့ကအမြဲတမ်းအသာစီးယူထားတယ်အဲ့ဒါကိုမြတ်စွာဘုရားလာပြီးတော့ရှောက်တဲ့အခါကျတော့ ยัสสวะพะยาก็ดีโลอุบริฉ่ำมาผู้เมนูปะดูก็ตบอตุนูแหละโลกหลุตาฤอารมณ์ก็ตบอตุถ่าล่ะตบอไม่ตุเว้เนี่ยฉ่ำมาเดะဆိုလို့ရှင်เมนูอเมธาซุยောင်းน่ะเนี่ยตุๆเว้เด้อเมธาแลซ่าอเมปะสันแลไปยะเมဆိုတော့กုံเตฤရဲ့กုံยောင်းกုံเว้ตွားတယ်กုံเตฤရဲ့จิ้นอุตยาလို့ဖြစ်နေပြီအဲ့ဒါလို့ยัสสวะพะยาก็ပြောပြီးတော့ ရှင်းပြတယ်မြတ်စွာဘုရားအမျိုးဆက်နဲ့ဒီလိုတတ်မှတ်တာမျိုးငါတို့ကတော့သဘောမကျဘူးဘယ်ပုဂ္ဂိုလ်ပဲဖြစ်ဖြစ်သူတို့ကိုယ်ပိုင်အမျက်ဆုံးသောဓမ္မဌာနဆိုတာတခြားမဟုတ်ဘူးတဲ့အစင့်မြင့်နဲ့မြင့်မြတ်တဲ့လောကုတ္တရာတရားအသိဉာဏ်ပဲသာဖြစ်တယ် လောကုတ္တရာတရားသာလျှင်သူတို့ရဲ့ကိုယ်ပိုင်အသိဉာဏ်ဖြစ်တယ်ကိုယ်ပိုင်ဌာနဥစ္စာဖြစ်တယ်ဘယ်ပုဂ္ဂိုလ်ပဲဖြစ်ဖြစ်အသိဉာဏ်ကိုရယူနိုင်ရတယ်လို့မြတ်စွာဘုရားကလောကုတ္တရာဓမ္မလောကကိုလွတ်မြောက်မဲ့အကျင့်တရားတွေသာလျှင်လူတွေရဲ့ကိုယ်ပိုင်ဥစ္စာဖြစ်တယ်ဒီနေရာမှာမြတ်စွာဘုရားကရှင်းပြတယ် လူရန်စာ၄ရက်အတည်းပြမနာပဲဖြစ်ဖြစ်ခတ္တိယပဲဖြစ်ဖြစ်ဝိတ္တပဲဖြစ်ဖြစ်သုဒ္ဓပဲဖြစ်ဖြစ်တဲ့ဒီလူရန်စာ၄ရက်ဟာယသောဗျာရဲ့အဆုံးအမတရားကိုကြားနာရတဲ့အခါမှာပါဏာတိပါဒကရှောင်ရတယ်အဒိဏဒါနဆိုတဲ့သူများပစ္စည်းမတရားယူခြင်းကရှောင်တယ် ကာမေတုမိစ္ဆာစာရလို့ဆိုတဲ့သူတော်သားများပြမခြင်းကရှောင်းတယ်မုသာဝရလို့ဆိုတဲ့လိင်လီပြောဆိုမှုကရှောင်းတယ်ပိတုနဝါစာလို့ဆိုတဲ့တဦးနဲ့တဦးမတည့်အောင်ဂုံးတိုက်ပြောဆိုတာကရှောင်းတယ်ထုတဝါစာလို့ဆိုတဲ့ကြံတန်းတဲ့စကားကိုပြောဆေးရိတ်တိုင်းထွာမှုတွေကရှောင်းတယ်တန်ဖတ်ပလာပလို့ဆိုတဲ့ကောင်းကျိုးချမ်းသာမပေးနိုင်တဲ့ အကျိုးမရှိတဲ့ဇာတိတရားလက်လို့ဇာတိပြောဆိုခြင်းမှာရှောင်းနေအဘိဇာသူများစီစဉ်ဥစ္စာကိုကိုစီစဉ်ဖြစ်ဖို့ကြံတွေးတဲ့လောဘဆိုတာကရှောင်းနေဖြာပါရသူတို့ဘာပျက်စီးစေလို့တဲ့ဒေါသကနေရှောင်းနေမိစ္ဆာဒိဋ္ဌိကံကံဤအကျိုးကိုငြင်းပယ်တဲ့အမြင်ကနေရှောင်းနေတဲ့အဲ့ဒါလို့ရှောင်းပြီးမှန်ကန်တဲ့အမြင်ကိုရယူတယ်ပေါ့လေကံကံဤအကျိုးရှိတယ်လို့ လက်ခံယုံကြည်တယ်ပေါ့အဲ့ဒါလို့ကိုချင်းတရားပိုင်းကနေပြီးတော့ကြည့်လိုက်မယ်ဆိုရင်ခတ္တိယပဲဖြစ်ဖြစ်ဗျမနာပဲဖြစ်ဖြစ်ဝိတ္တပဲဖြစ်ဖြစ်တုဒ္ဒပဲဖြစ်ဖြစ်အခုလို့အစစ်မြင့်တဲ့ဒီဒုစရိုက်ကရှောင်ကျင်မှုဒုစရိုက်တရားကိုကျင့်သုံးမှုဆိုတာတွေဟာဒါလဲသူတို့အတွက်အကျိုးပြုတဲ့ဒနာများဖြစ်တယ်ပေါ့ဒါတွေကဒါလဲတကယ်ကိုယ်ပိုင်ဖြစ်တယ် အဲ့ဒီတရားကိုသာလင်ငါဖះလက်ခံတယ်ဗျမနာဖြစ်ပြီးတော့ဒုစရိုက်ကမဆောင်ဘူးခတ္တိယဖြစ်ပြီးဒုစရိုက်ကမဆောင်ဘူးသုဒ္ဓဖြစ်ပြီးဝိတ္တဖြစ်ပြီးဒုစရိုက်ကမဆောင်ဘူးသုဒ္ဓဖြစ်ပြီးဒုစရိုက်ကမဆောင်ဘူးဆိုအဲ့ဒီမဆောင်တဲ့အမှုတွေနဲ့ဒီလိုနေမယ်ဆိုရင်ဒီပုဂ္ဂိုလ်တွေဟာနှိမ့်ကြတဲ့ပုဂ္ဂိုလ်တွေသာဖြစ်တယ်မြင့်မြတ်တဲ့ပုဂ္ဂိုလ်ဖြစ
ตะญีอมุสะเช่นอาภิมตุบิเมคว่ชะทาบิเมลงหะตูรุเวลุสุลุเรปอ
Noa alone do the way. Pajon de Luranza Leago, Quetchavi, Pionia, the Lele Solution. Pyamana, Mu Yoga, Muifala, the Dredjon, do Pyamanado Cora. Kadia, Mu Yoga, Muifala, the Dredjon, Kadia Lu Cora. With that Mu Yoga, Muifala, the Dredjon, with that Lu Cora. Dota, Mu Yoga, Muifala, Luda Lu Cora. Subazo, Kabama Jimmy. Pamalu Muga, Muifala in Pamabo. The Chalu Muriga, Muifalo in the Chari. Taga Mu Muifa Mugu da Piora. Mimia de Ninjare Sura Mabau. Muyu Chipiro da. Mibaye Muyu Chipiro, Dibogufa. Taga Palu Muve, Daga Ba Muneve, Diluve Piolu Yare. Taga the Bawa Nine, Telave Piolu Yame. Dodo Chanet Kuchin de Anne, but there be loss of Murijaro. Aloha, do the way. No? Can he came? I left your message. Put a yaswa yet so much de Ari who lined at Chendona. Navadi la Chendone, say Pamaga, Navadi la Chendon, Chendon, the Chalu Muri, Navadi la Chendon, Chendon, do the way. Pshit. No, do up Pamalu Mu, Yamalu Mu, Shilu, Bovido. อโจจีเว้ยลูกไม่ใช่ดิโลอะลองหาโกจินเตียเนี่ยปะเดลาลูกရှင်อะลองหาตัญญีเด้เว้ยဖြစ်ရမယ်อีควอลิตี้ပေါ့ဟิวแมนอีควอลิตี้မျိုးယိုးเนี่ยဘာမှမဆိုင်ဘူးအမှန်တရားဟာမျိုးယိုးเนี่ยသက်ဆိုင်မှုမရှိဘူးလို့ဒီလိုဆိုလို့တာပေါ့เนาะမျိုးယိုးเนี่ยသက်ဆိုင်မှုမရှိရဘူးအဲ့ဒီမှာမြတ်စွာဘုရားကရှင်းပြတယ်အေး ခန္ဓာရာပဲဖြစ်ဖြစ်ပြမနာပဲဖြစ်ဖြစ်ဝိတ္တာပဲဖြစ်ဖြစ်ပုဂ္ဂိုလ်တူဟာမေတ္တာတရားပွားမယ်ဆိုလို့ရှင်မေတ္တာတရားပွားပြီးတော့ဇန်တရားကိုရနိုင်တယ်ကရုဏာတရားကိုပွားမယ်မုရိတာတရားကိုပွားမယ်ဥပေက္ခာတရားကိုပွားမယ်ပြမစိုး၄ပါးတရားကိုကျင့်ကြံကြိုးကုပ်အားထုတ်မယ်ဆိုလို့ရှင် ပဲပုဂ္ဂိုလ်ပဲဖြစ်ဖြစ်ထိုကံရဲ့အချိုးတရားကိုတူညီစွာခံစားကြရမှာဖြစ်တယ်ပေါ့ပြမနာမို့ပို့ပြီးတော့ရတယ်သုဒ္ဓမို့ပို့ရတယ်ရော့တယ်ဆိုတာမရှိစေရဘူးအလုံးဟာတရားဓမ္မနဲ့ပတ်သက်လာလို့ရှင်ကိုကျင့်သိက္ခာနဲ့ပတ်သက်လာရင်အလုံးဟာတူညီတယ်လို့ဒီလိုဆိုတာပေါ့တူညီမှုရှိတယ်ဩ ပါဏာတိပါဒကရှောင်းနေအရိဏာဒနာရှောင်းနေဒုစရိုက်တရားတွေကရှောင်းနေဆိုတဲ့နေရာမှာလဲအလုံးဟာတူညီမှုရှိတယ်ကွဲပြားချမ်းသာမှုမရှိဘူးအမျိုးဆက်ကွဲပြားချမ်းသာပြီးတော့ပြောရတော့လဲပဲကိုချင်းတရားနဲ့ပတ်သက်လာလို့ရှင်လောက်ရတူလို့ရှင်အလုံးတူတယ်ဆိုတာကိုမြတ်စွာဘုရားကဥပမာနဲ့ပြောတယ်နော်မီးဆိုတာနဲ့ပတ်သက်ပြီးတော့ကြည့် လူမျိုးစားကွဲခြားနေပေမဲ့လို့မီးရဲ့လှုပ်ဆောင်မှုကတူတူပဲဥပမာမယ်ထင်းကိုဆွဲပြီးတော့လောင်တဲ့မီးကိုထင်းမီးလို့ခေါ်တယ်။ကောက်ရိုးကိုဆွဲပြီးတော့လောင်တဲ့မီးကြောက်ရိုးမီ။အခုကဲဂက်စ်တိုဘာလို့ဆွဲပြီးလောင်တဲ့မီးကြတော့ဂက်စ်မီ။လျှက်စစ်ကိုဆွဲပြီးတော့လောင်တဲ့မီးကြတော့လျှက်စစ်မီဒီလိုဆိုတာပေါ့နော်။ဆွဲတာကိုအကြောင်းပြုပြီးတော့လောင်တာ။ ဒါဖြင့်မီးဟာဘယ်မီးပဲဖြစ်ဖြစ်ပူတယ်လောင်တယ်တူတူပဲလူမျိုးလူတန်းစားတွေဟာအဲ့ဒါလိုပဲအားလုံးဟာတူတယ်လို့ဆိုလိုတယ်။အော်ထင်းမီးတို့ကောင်ယိုးမီးတို့ဘာတို့ဒီလိုခွဲပြောခြင်းပြောလို့ရတယ်။သို့တော့မီးရဲ့ဆွမ်းဆောင်မှုကြတော့အားလုံးတူတယ်။အဲ့ဒါလိုပဲလူတွေဟာအားလုံးဟာအမျိုးကိုကြည့်ပြီးတော့ ဒါကဘာလူမျိုးဒါကဘာလူမျိုးဒါကဘာလူမျိုးလို့ပြောလို့ရတယ်တဲ့မိဘရဲ့မျိုးရိုးကိုကြည့်ပြီးတော့ပြောတာသို့တော့လူတွေရဲ့ဆွမ်းဆောင်မှုကြတော့တညီတယ်ပဲဆိုလိုတာကမြတ်စွာဘုရားဟာလူသားတွေရဲ့ human equality ကိုချမှတ်ပြောတာပဲခွဲခြားပြောတာမခွဲခြားစေရမြတ်စွာဘုရားကမှန်ကန်တဲ့လမ်းကြောင်းမဟုတ်တင်ပေးတာပြမနာတွေကတော့ဒီလိုမဟုတ်ဘူး တူနဲ့တူမတူညီမှုတွေကိုသူတို့ကထုတ်ဖော်တာအေးပြမနာဆိုလို့ရှိရင်
Yadeba, Bekasri Yabe, Tonka Nine, Kadiazi, Linem Yane Gayame, no, with our solution, Gone Nomui Loame, let on Nomui Loame, Toda solution, Sierra Lodi Loame. Does he know the Buru Sawame? Tahagaluelu, Bama Loki Mishibulu, Drua Dilu Tamat. Yes, of Yaga, Eddie Tamacheco, Loa Lemakamene. Alone, Ponsa in Pieta, Cochin de Yabe Pietepo. Eddie Cochin de Yabo, my midi bido, di Bogo, Mimia Mu, Altanja Mu, Somsayame. Mangane Lanyamu, Timbira, yes, of Yaga. Erelu, Mangane Lanyamu, Timbira. Loga dari, Lamelwe on look. Mangane Lanyam, Mandi Yaboma, di Sibido. Cochin de Yakombo, yes, of Yaha. Loga dari, a Jew beauty, Lungang, Joban, Atok Piro, Murabe, Pietemo. Anyway, yes, of Yaga, Shimbiade, Celebido, Shimbiade, come. So was Ode Loga Jima, Misure, Yanet Tapido, Shimbia, Mipsila on Lodeha, Shiki Dongaro, Miyabo de Baloa Ronso. Pukum, putchi, so they, and it down the chong, poya. Put their kama, poo, widow, me, so that trella. Erima, Piamanam yoga, we, di a dao, popo, kadiam yoga, we, put our web, you see. Totam yoga, we, put our web, you see. With them yoga, we, put our web, you see. Pulu ya la de, me hare. Piamanari, muire, miga, poo, widow. Slabare, Leon Bocone, Mia, a young Abu Lare, Cadiari, the Muire Mia, the Lama Gamu, Widari, Muire Mia, the Lama Gamu, Dodari, Muire Mia, the Lama Gamu, Tilumishi Ude. I never mui mui miha, do need it. A Leon the Kutra Larajibe. Perhaps it did me, Pipi, Aloha, do need it. Tabaso Lura Ronsoli. Loga Ludari, Chuban Lu Yalare, Yala, Tuduwe, Swain Dadi Hale, Tuduwe Lu, Tudu Solure. A Yi Chen Tula Vi Solution, Aloha Tuduwe, Tiniyama, Sanne, Lumione, Quechavido, Piolo, Miyavu, Aloha, Equality, Tenyi Debe, Chete, Sura. Yasavia. Ero Yasavia, ye. Ti Longere Nebon Naton Choyaga. Ludari, Aloha, Tuni De Sure. Ti a dui, yes of yaye, a mienha. Tiganikema, Tiganikega ludi, a biomesuina, a longo moram chede lupio, a mabe. No, longer in the bound the town choyanga. Duni mushi de surago, yes of ya, a tea lento of yaget. Madu wulu, quajara, mandem yam, yes of ya, the kuma lemkangebu. No soma, Piamanariga, a saint down quebido, located in mandem yam, yes of yaga. Shinling Hoja Bido, Babe Shaket, I will check them all. The Kuma Lemka. Edelu Lemka Mene, Amanda Yavoma, She Can Bido, Luranza, Quechas, and Muriu, the Kuma Lemka Edaha, Loga Daru, Yaburai, Juva, Atoche, Pepsi, Ludiha, Manganet, Lanyamo, Yawdwadi, Drejao, E. Muyu Ne Bada Bido, Say Ange, Nide Bogurile, Say Ange, Mum Shia. Tajamu, yes of Yaya, Tada Naroha. Yes of Yaya, a jig, oh, Winla Lucy. Yes of Yaga, Tada Naroye, Amwerema. Tada Naye, Amwerema. The Shinlin Pobyata. Binle Suraha. Mitchong, eh, I need Aloga, Siwin Yapchit. Yamani, Neb Yomazo, eh, our Miga, Siwin, our Pipig. No. Chinwe Mega Siwena Webshipi, Totawa Diro, Zojiro, Panlonua Siwena Webshipi, Takam Yetu, Barua Siwena Webshipi, Sit down Yetu, Pakum Yetu, a Siwena Webshipi, Midi a Gonlo Siwen Dwabi, Penle Yaulushi, Penle Yere Yauta Nedabiane, no, Taga, Eawadiga, Mie, Taga, Chinwe Mie, Lutilu Quecha Vido, Dibo Mepsito, Aloha. Equality to Ni Dware. Eralue, Yasavia Tadanaro, Wenlara,
Pyamana ve wenla wenla, Khadiya ve wenla wenla, Vittaru, Dodaru ve wenla wenla. Aloha, Danyi Rebe, Sendan Kwechara, Shiro. Aloha, Sendan, Danyi Rebe, Lu. Dilu Miasab Yaga, D. Loga Daru ye, Ninyu mu, Loga Daru ye, Danyi Rebshimu. Quecha Sasan Biro, the Kugu, Nate. Demugo, Nate, Demugo, Miopin Biro, Queen Du Kanzara, Murihu. Yasab Yaga, Loa Lemkangevu, Suraha. D. Edukari, Tota, Ya, Tishijara, Pibare. Daha, Buram Yaswaye, Loga Daru, Dwe, Juvan, Atoche, Pibare. Todo Leve, Knitia, Luriha, Luranda, Quecha, Sasa, Muria, Mioma Bianai, Mu, Amieha, Dueni Rome, Sidire. Quecha Muri, Yarune, Quechararo, Sise Osane, Quechararo. No? Dilu Quecha Muri. Tu amimia de, amimia de, sura muri. Kuchin de avoma, a chicken miro quera mohopene, de cha yane, a chicken miro quera mandamia, de kuma mamure, de gero, quecha lu yara, bane quecha, kuchin de aneve quecha. Yasav yaga, sincerely hore, no, let we jaja hore, but do we pit, no, mimia de, sura let do let loya neve pure. Shunyane Surale, do ye loyane bioam. Amusane, lumune, pamama sai muri. Nazesa, what the law hordi, Nazesa, hordi, Pimenor. Yemia du Pipo Surale, amusane masai mu. Outdanza Pipo Surale, amusane masai mu. Pane signale, too loaded, lungane, a loyane signe. Sincerely, Miasov Yaga. Ludiaha, Kosai in the Kobe. Damiata is I in Damiave. No. Poutrin Poutrin Biro, Koloshin, Poutrin the Mave. Pasagabo, my Kavai Nai, and Kavai Naipe. Dilu Solura bought no. Do loaded Luya Boma, cheap Biro, Tipogu, Nametatame. Gaune Luya de Loloshin, Johnson Luyan, Jonaga Yve. Kudu loaded Bogoria, do Nametu, a sheet, Luya Boma, the Koabe, look. Yes, of Yaga, Erlu. Amanda Yaboma, Chicam Biro, Loga Dari, Jude, Lanyangu, Puembiro, Manganel Lanyamo, Shausi, Bode, Hoja, Somaro, Mugabe, Pibare, Dajamu, Tia Chicken, Duros, and Braid that Bondo. Puram Yaswa yet, Soma or Adiha. Sanku, Chicane, Quecharado. Tanao, Chicam Biro, Quecharado, Yaruta Nandarao, Chibiro, Mimia de Lu Quecharado, Tari had the Kuma, Mamu, De Gerado, Tibogu, Mimia de Lo Loma, Mimia Tapsid, Mimia de Sagabioma, Mimia Tapsid, Mimia de Adui Bioma, Mimia de Bogu Pime, Tajamu, Tudu, Mimia Moon, Ninja Moosura, Tuya Luya Pomave, Chicane Sure. Pura Miaswa, yet, so mau, Yonjizwa, Matabi, Mimia du ne, Ninja du Suraha, Cochin de Aneda, Tassine, look, Cozy, Cozy, Matabi, Cochin de Yakong, Jinjan, Joko, Atodo, Muna, and Yapa, Siko, and the D. Meta Boya, Tandawa Miaswa, Biyangwa. Chanda Javazi Dadava Miazwa Piyangwa Chanda Javazi Midayi Jam Tonga Pcham Ninjan Javazi Midayi Jam Tonga Pcham Yinyan Yavali Desi Jamma Sichanda Luya Sanda Pivazi Desi Jamma Sichanda Luya Sanda Pivazi Polanda Dukha Pingesa Mita Boni Indu Tingema Manodara di David and Bawayan do Duganega
เมตตาบุญในอินทรีย์แก่มาสุบังปุอมิตตะระหุยอมอยู่ปะเวงวิลามินิยอญิญชะยงปองสงยะเจญจองตะเวทันจึงแม้อุตตงลงสมยาสวะตัตตวะด้วยมโนตระติเมียผุเส้นเอจิลินติเยเส้นปิเต็นสิงห์ณะลงติหุดอเยอัญญิอตรินัยทุกขเวงะสาสินทาวระเอเมจินตาตายาปวนลั้นฉันนาทุกขะดิหุดอกุโมตระจาวันโนติ พลันดาวันตาชิมอยู่วมงลุลิยะจินุเวจุผู้ปัญญาอกนิภิเวตุกันนะกาลีออลีเดยอเสติมเปญปิติริหุโตยะนันโนติปวายันตุกองสวะเมตุยจัยไลยฤดีจะบาสิคงตะดี